သားရသမီးတို့အားလုံးမင်္ဂလာပါ။ဘတ်စကိုက်ပညာရေးကနေကြိုဆိုပါရစေ။ဒီချိန်ကတော့သားရသမီးတို့ကိုဒုတိယရံဘာသာစုံသင်ကြားပေးနေတဲ့ဒီချိန်တော်လေးတွေပဲဖြစ်ပါတယ်။ဒီကနေ့တော့ဒီချိန်တို့တွေဇာတိတနဲ့ပြည်သူနေတီဘာသာရက်ကသင်ခန်းစာလေးတွေကိုဆက်လက်ပြီးတော့လေ့လာကြည့်ကြမယ်နော်သားသမီးတို့။ကဲဟုတ်ပါပြီသားသမီးတို့ရေ။အဲဒီနေ့မှဆိုရင်တော့ဒီချိန်တို့ကဘယ်အကြောင်းအရာလေးသင်မလဲဆိုရင်အဲအကြောင်းမှာရင်ကျေးခြင်းဆိုတာဘယ်လိုလေးတွေလဲဆိုတာကိုတို့တွေလေ့လာကြမယ်။ကဲဒါဆိုရင်သားမီးတို့ရင်ကျေးတယ်ဆိုတာကိုဘာလို့ထင်လဲပြောပြပါအောင်။ရင်ကျေးတယ်။ဘာလို့ထင်လဲဟုတ်တယ်ယဉ်ကျေးတယ်ဆိုတာဒီအဲလူကြီးမိဘကိုရိုင်းရိုင်းဆိုင်ဆိုင်မပြောတာတို့ဟုတ်လားအဲပြီးတော့ရောဟုတ်တယ်လူကြီးသူမရှိအဲသွားရင်အဲယူယူကျူကျူနဲ့เนาะအဲသွားတာတို့ဟုတ်ပြီเนาะအဲဒါမျိုးတွေဒီချေတို့ကယဉ်ကျေးတယ်လို့ခေါ်ပါတယ်เนาะအဲ့တော့ဒါဆိုလို့ရှိရင်တားရသမီးတို့ကအကြောင်းမာနေတဲ့အခါမှာရောယဉ်ကျေးတာဘလိုလေးတွေလဲဟုတ်ပြီเนาะကဲဟုတ်ပြီအဲ့ဆိုရင်ဒီမှာဒီချေတို့ကเนาะဒီမှာမိကွန်းလေးတွေဖတ်ကြည့်မယ်เนาะအဲ့တော့စာသင်ကျောင်းမှာလိုက်နာကျင့်သုံးရမယ်ယဉ်ကျေးတဲ့ကိုနှုတ်အမှုရာတွေဘာတွေဖြစ်မဲ့ထင်လဲနောက်တော့သားတို့သမီးတို့ကမူကြိုရောင်းနေလဲတက်ဖူးပြီဟုတ်လားကျူရှင်နေလဲတက်ဖူးပြီဟုတ်ပြီနော်အခုဒီမှာသားသမီးတို့အခုဆိုလဲဒီမှာအွန်လိုင်းကနေလဲတက်နေတယ်ဒါဆိုလို့ရှင်ဒီမှာအွန်လိုင်းကနေစာသင်နေရင်ရောယဉ်ကျေးတဲ့အပြုမူကိုနှုတ်အမှုရာဆိုတာဘယ်လိုတွေလဲဟုတ်လားအဲအဲ့လိုမျိုးပေါ့နော်ကျောင်းမှာနော်လိုက်နာကျင့်သုံးရမယ်စာသင်နေစဉ်လိုက်နာကျင့်သုံးရမယ်နော်အဲကိုနှုတ်အမှုရာတွေကဘာတွေလဲကဲသားသမီးတို့ကကိုယ့်ရဲ့အိမ်မှာရှိတဲ့လူကြီးနဲ့ဆွေးနွေးကြည့်ပါအောင်။ကဲဟုတ်ပြီ။ဒါဆိုနောက်တစ်ချက်ပါဆွေးနွေးမလဲဆိုရင်ညစ်ပေနေတဲ့ကျောင်းဝင်းစုံဝတ်သွားရင်နဲ့သူတစ်ပါးကိုအနှောက်အယှက်ဖြစ်စေပါသလားတဲ့။ဘလို့ထင်လဲ။အဲအနှောက်အယှက်ဖြစ်စေသလားတဲ့။ဖြစ်စေရင်ဘာကြောင့်လဲတဲ့။မဖြစ်ဘူးဆိုရင်ရောဘာကြောင့်လဲ။ကဲသားသမီးတို့ကဆွေးနွေးပေးပါ။သားသမီးတို့ကဆွေးနွေးပေးပါ။ပြီးရင်ကျောင်းသားအစ်စ်တွေကျောင်းသားငယ်တွေကိုတဲ့သင်ဘလို့ကူညီပူးပါသလဲတဲ့။ဟုတ်ပြီနော်။ကဲဒါလေးရောသားသမီးတို့ကိုယ့်ရဲ့လူကြီးနဲ့ဆွေးနွေးပေးပါ။ကျောင်းသားအစ်စ်တွေသားတို့သမီးတို့ထံငယ်တဲ့ကျောင်းသားကလေးလေးတွေဆိုရင်ဘယ်လိုမျိုးတွေကူညီဘူးလဲ။ကဲဟုတ်ပြီ။နော်ဒါဆိုသားသမီးတို့တော်တော်များများလေးဆွေးနွေးပြီးပြီထင်ပါတယ်။ကဲဒါဆိုဒီချေတို့ကနောက်ထပ်ဒီမှာရုပ်ပုံလေးတွေကိုကြည့်ရအောင်။ကဲဒီမှာဘာလုပ်နေကြလဲ။ဟုတ်တယ်ဒီမှာနိုင်ငံတော်အလံကိုအလေးပြုနေတယ်။ဟုတ်ပြီနော်။ကဲဒီမှာတော့ဘာလုပ်နေလဲ။ဟုတ်တယ်ဆရာမကိုအဲဒီမှာပစ္စည်းတွေကူပြီးတော့တည်ပြီးလိုက်ပို့ပေးနေတယ်။အဲဒီမှာရောဘာလုပ်နေလဲ ဟုတ်တယ်နော်ဒီမှာအဲအကြောင်းချင်းကအဲအကြောင်းချင်းမတိုင်ခင်သူတို့ကအဲဆောစောအဲအကြောင်းကိုလာနေကြတယ်ဟုတ်ပြီနော်အဲဆိုဒီရုပ်ပုံပါအပြုမူတွေကိုတဲ့ကိုကိုတိုင်းပြုမူဘူးချင်းရှိမရှိဆွေးနွေးကြည့်ပါဦးတဲ့ကဲသားတို့သမီးတို့ကရောဒီလိုမျိုးလေးတွေလုပ်ဘူးလားပေါ့နော်အဲ့တော့နိုင်ငံတော်အလံနော်အလေးပြုတဲ့အခါမှာရောဒီလိုမျိုးညီညီညာညာညီညီတက်တက်နဲ့ဟုတ်လားကြည့်ပါအောင်ဒီမှာညီညာပြီးတော့နော်ကြည့်ပါအောင်ဒီမှာနော်အဲလက်ကလေးတွေလည်းဘေးကပ်ပြီးသတိအနေထားဆွဲပြီးတော့မှတရုတ်တည်နဲ့အဲဒီမှာဥညွတ်အလေးပြုနေကြတယ်ဟုတ်ပြီနော်အဲဒီမှာဆိုရင်လည်းပဲဆီယာမကိုကူညီပြီးတော့မှအဲလိုက်ပို့ပေးနေတယ်ဒီမှာဆိုရင်လည်းပဲကျောင်းချိန်မတိုင်ခင်စောစောစီစီအဲကျောင်းချိန်မီအောင်လာတယ်အဲ့ဒီလိုအပြုအမူလေးတွေတသားမိမိတို့ကိုယ်တိုင်ရောလှုပ်ဘူးလားမလှုပ်ဘူးလားအဲတသားမိတို့ကအိမ်မှာရှိတဲ့လူကြီးကိုပြောကြည့်ပါဦးဟုတ်ပြီအမေနော်ဒါဆိုရင်ပြောပြီးပြီလို့ထင်ပါတယ်။အဲတောက်သမီးတို့လှုပ်ဘူးလား။အဲလှုပ်ဖူးတယ်ဆိုရင်လိမ့်မာတာပေါ့မလှုပ်ဘူးဘူးဆိုရင်မလှုပ်ဘူးဘူးဆိုရင်တော့တသားမီးတို့ယဉ်ကျေးဖို့ရာလိုအပ်နေသေးတယ်။ဟုတ်ပြီနော်။အဲတသားမီးတို့ဒီမှာနိုင်ငံတော်အလံအလေးပြုတဲ့အခါမှာဆိုရင်ဘာကြောင့်အဲ့လိုမျိုးငြိမ့်သက်နေဖို့လိုရလဲ။ဟုတ်တယ်နော်ဒါဆိုနိုင်ငံတော်အလံဆိုတာဒီဟိုးရှိတော်တချေတို့ပြောဘူးတယ်လို့ပဲ။ဟုတ်လား။အဲနိုင်ငံတနိုင်ငံရဲ့နော်နိုင်ငံတနိုင်ငံဟာလွတ်လပ်တယ်နော်အဲ့တော့သူများချုပ်ချယ်မှုအောင်မှာမရှိဘူးလွတ်လပ်တယ်ဆိုတဲ့အတိတ်ပဲပါ။တော့ဒါကြောင့်မို့ဒီချေတို့ကအလေးပြုတဲ့အခါမှာတရုတ်တည်နဲ့အဲလေးလေးဆဆနဲ့အဲဒီမှာစီကန်းရှိရှိနော်ယဉ်ကျေးကျေးအလေးပြုဖို့လိုတယ်ပေါ့နော်။အဲဒီမှာဆိုလည်းပဲအဲဆရာမတွေဆိုရင်လည်းပဲသားတို့သမီးတို့ကဟုတ်တယ်လာမှုကြိုစီထန်းနီးလို့ကြီးဟုတ်လားနော်။အဲဒီမှာနော်အဲ့တော့ဒီမှာသားတို့သမီးတို့လာရဲပြန်နေဆိုရင်သားမီးတို့ကအကျိုးအဖို့လုပ်ပေးတယ်ဆိုတာလည်းပဲအဲဒါကောင်းတဲ့ယဉ်ကျေးတဲ့အမှုချင်းတစ်ခုဖြစ်ပါတယ်။ခဲဒါဆိုရင်ဒါလေးရရောဟုတ်တယ်အဲ့တော့သားသမီးတို့ဟာကျောင်းသားကျောင်းသူတွေဖြစ်တဲ့အတွက်အတန်းချိန်မရအောင်လာမယ်အခု online ဆိုလို့ရှိရင်လည်းပဲသားသမီးတို့အတန်းစာသင်မဲ့အချိန်ထက်တအားကြီးနောက်ကျနေတာမျိုးမဖြစ်ပဲနဲ့အဲအချိန်မရအောင်လာတာမျိုးဟုတ်လားမိလားမိတယ်ဆိုရင်တော့ဒါရင်ကျေးတယ်ပေါ့ဟုတ်ပြီနော်ကဲဟုတ်ပါပြီဒါဆိုရင်ဒီမှာစာသင်ခန်းလေးနှစ်ခန်းပေးထားပါတယ်ဒီဘက်မှာစာသင်ခန်းလေးဒီချေကဒီမှာစာသင်ခန်း1ဟုတ်ပြီနော်ဒီဘက်မှာစာသင်ခန်း2ပေးလိုက်ပြီအဲ့ဒီစာသင်ခန်းနှစ်ခန်းကိုကြည့်ပြီးတော့ကွာချချက်တွေကိုပြောပြပါအောင်။ဘာတွေမတူလဲ၊ဘာတွေတူလဲ။သသားမျိုးတို့ကြည့်ပြီးတော့ပြောကြည့်ပါ။ကဲဟုတ်ပြီ။ဒီလောက်ဆိုအဖြေရပြီတင်။အဲ့တော့စာသင်ခန်း1မှာသသားမျိုးတို့ကြည့်ပါအောင်။ဆရာမကဘာလုပ်နေလဲ
เอ้เสี่ยม่าสารีชิมปะนี่เด้นปะนี่เออเจ้าหน้าเจ้าตูเนี่ยบ่าลงนี่เลยจิบ่าวဟုတ်တယ်ဆရာမပြောတာကိုတေချာအာယုံဆိုင်ပြီးတော့နားထောင်နေတယ်။နော်စာရီလိုက်ပြီးကြည်နေတယ်။ကဲဒါစာသင်ခန်းတင်အစစာသင်ခန်းနှစ်မှာမလုပ်နေလဲ။ဆရာကမလုပ်နေလဲ။အဲဆရာကစာရီရှင်းပြနေတယ်။အဲကျောင်းသားကျောင်းသူဘာတွေလုပ်နေလဲကြည့်ပေးပါ။ဟုတ်တယ်ကျောင်းသားကျောင်းသူကကြည့်ပါဟောင်း။အဲတယောက်နဲ့တယောက်စကားတွေပေါ်နေတယ်။အဲတယောက်နဲ့တယောက်ကြည့်ပါအောင်အော်ဟေ့ပြီးတော့စူးညံပြီးတော့စော့နေကြတယ်။တယောက်ကမောက်အိတ်နေတယ်ဟုတ်လား။အဲတယောက်ကမုံနေစားနေတယ်လား။ဟုတ်လားကဲဟုတ်ပြီသားမီးတို့ကဲဒါဆိုရင်စာသင်ခန်းနှခန်းလေးမှာဘလူလေးกว่าဘလူလေးလှုပ်တင်မယ်ထင်တော့ဟုတ်တယ်เนาะသားမီးတို့အဲ့တော့အဲရင်ကျေးတဲ့စာသင်ခန်းရင်ကျေးတဲ့အပြုမှုရှိတဲ့ចောင်းသားတွေဟာဘယ်စာသင်ခန်းအចောင်းသားတွေဖြစ်မလဲဟုတ်တယ်စာသင်ခန်း1ကចောင်းသားလေးတွေကရင်ကျေးတဲ့အပြုမှုရှိပါတယ်စာသင်ခန်း2ကចောင်းသားလေးတွေကအဲမရင်ကျေးကြဘူးเนาะဆရာစာသင်နေတုန်းကိုအာယုံမဆိုင်ဘူးဟုတ်လားအဲဒီမှာเนาะလားတောင်ဒီဟိုပေါ့เนาะဗာလဲစော့နေကြတယ်ဟုတ်ပြီနော်ကဲတော့တသားမိမိတို့ကစာသင်တဲ့အခါမှာလေဆရာဆရာမတွေကအုပ်စုလိုက်လုပ်ငန်းလေးတွေပေးတာရှိမယ်ဟုတ်လားကဲတသားတို့သမီးတို့ရေနှစ်ယောက်တည်းဆွေးနွေးကြအုပ်စုလိုက်လေးတွေဆွေးနွေးကြဆိုရင်တော့တသားမိတို့ကဆွေးနွေးလို့အဆင်ပြေတယ်ပေါ့နော်မဟုတ်ဘဲနဲ့ဒီတစ်ခုလုံးတဒန်းလုံးကိုအာယုံဆိုင်ပြီးတော့ဒီမှာစာအုပ်လေးလာရမယ်အချိန်မှာဆိုရင်တော့ဒီလိုကြီးနော်တယောက်နဲ့တယောက်လေးတွေပေါ်နေရစကားပြောနေရဆရာစီကိုအာယုံမဆိုင်ဘူးဆိုရင်တသားမိတို့ဘာတွေဖြစ်နိုင်လဲဟုတ်တယ်စာတွေသင်ခန်းစာတွေလွတ်သွားမယ်ပြီးတော့ရှေ့ရဆရာဆရာမကိုလည်းမယူသေးမလေးစားရရောက်တယ်မရင်ကြီးရရောက်ပါတယ်ရမယ်เนาะအဲ့တော့ online ကနေစာသင်နေလဲဒီလိုပါပဲဒီချေကစာတွေဒီဘက်ကနေရှင်းပြနေတယ်တာမီမီတို့ကအဲဒီမှာအိမ်မှာရှိရလူကြီးတွေနဲ့ရှောက်ပြီးစကားတွေပေါ်နေတယ်ဟုတ်လားเนาะအဲစကားတွေပေါ်နေရလေးပေါ်နေတယ်เนาะအဲပြီးလို့ရှိရင်အာယုံမဆိုင်ဘူးဟိုထပြေးလိုက်ဒီထပြေးလိုက်နဲ့လုံနေတယ်ဆိုရင်အဲ့ဒါဒီရင်ကြီးတာလားမရင်ကြီးတာလားမရင်ကြီးတာဟုတ်ပြီเนาะအော်တခုခုဆိုရင်အဲ့တလာမိပြီးတော့အတီချာအယုံဆိုင်ပြီးတော့နားထောင်ရမယ်เนาะအော်ဆီယာမကဘာတွေပြောနေရလဲဘာလုပ်ခိုင်းနေရလဲစာသင်ချိန်အတွင်းမှာဆိုရင်တလာမိပြီးတော့တခြားသောလုပ်ငန်းတွေကစာမသင်ခင်မှာအပြီးလုပ်ထားမယ်ဟုတ်ပြီเนาะအော်စာမသင်ခင်မှာဟုတ်လားเนาะဥပမာဘိုက်စာတွေဆိုလဲမုံနေကြိုးစားထားတာမျိုးเนาะပြောစရာရှိတဲ့အကြောင်းအရာဆိုလဲကြိုးပြောတာမျိုးเนาะအဲ့ဒီလိုမျိုးလုပ်ထားမယ်အော်စာသင်နေတန်းလန်းနေတခုခုအရေးကြီးတဲ့ကိစ္စဘာညာပေါ်လာရင်ပြောစရာရှိပြီဆိုလဲစူညံအောင်ဟိပြီးတော့เนาะလှမ်းပြောတာမျိုးမဟုတ်ပဲねဘယ်လိုလုပ်မလဲဟုတ်တယ်တလာမိတို့เนาะဒီသင်နေတဲ့ mic လေးကိုပိတ်ပြီးတော့မှလှမ်းပြောတာမျိုးအဲ့ဆိုရင်အခန်းထဲကတငယ်ချင်းတွေအတွက်အနောက်ရှင်မဖြစ်တော့ဘူးပေါ့ဟုတ်ပြီနော်အဲဒါမျိုးဆိုရင်ရင်ကြီးတဲ့အပြုမူပါမဟုတ်ဘဲနဲ့မိုက်ကြီးလည်းဖွင့်ထားတယ်နော်ကိုပြောချင်းအားတွေရှောက်ပြောအော်ဟေသချင်းတွေရှောက်ဆိုနေရင်အဲစာသင်နေတာကြီးကိုအနောက်ရှင်ဖြစ်တာပေါ့ရမယ်နော်ဒါကြောင့်မို့တတော်တမီးတို့ကအဲအိမ်မနေတာဆိုတော့တခုခုအကြောင်းအရာတော့ပေါ်မှာပဲပေါ့နော်အဲပေါ်တာကတော့အဲနော်အပြစ်မဟုတ်ပါဘူးပေါ်လာပြီဆိုလို့ရှင်လည်းမလုပ်မလဲဟုတ်တယ်ပေါ်လာပြီနော်အဲ့တော့အကြောင်းအရာပြောစရာဘာညာရှိရင်တတော်တမီးကမလုပ်မလဲဟုတ်တယ်ကိုရဲ့မိုက်ကလေးကိုခဏပိတ်ပြီးတော့ပြောမယ်ဟုတ်ပြီနော်အဲဒီလိုမျိုးပေါ့ပြီးမှပြန်ဖွင့်မယ်ရမယ်နော်ဒါဆိုရင်ရင်ကြီးတဲ့အပြုမျိုးဖြစ်ပါတယ်ရမယ်နော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာသသားမီးတို့ဒီမှာတီရှာ့တွေမှာဇေယားလေးပေးထားတယ်ဘာလို့ရမလဲဆိုရင်အောက်ပါအပြုမျိုးတွေဟာတဲ့အเจ้าနိုင်ရင်ကြီးတဲ့အပြုမျိုးဖြစ်လေအမှန်ချစ်ပြီးတော့တဲ့ရင်ကြီးတဲ့အပြုမျိုးမဟုတ်ဘူးဆိုရင်အမှားချစ်ပြပါတဲ့ဘာကြောင့်လဲဆိုတော့အเจ้าပြချက်ကိုလည်းမတ်စုစာအုပ်မှာရေးပါတဲ့ဟုတ်ပြီနော်အဲ့တော့သားတို့သမီးတို့ကဒီဇာရိတာနဲ့ပြည်သူနီတီစာအုပ်ပုံနှိပ်စာအုပ်လေးရှိတယ်ဆိုရင်ဒီပုံနှိပ်ထဲမှာပဲခဲတာလေးနဲ့ရေးလိုက်လို့ရပါတယ်ပုံနှိပ်မရှိတဲ့သသားမိမိတွေကတော့ဒီဇရားလေးကိုကိုယ့်ရဲ့လူကြီးမိဘကိုရေးစာအုပ်ထဲမှာဆွဲခိုင်းပေးပါဟုတ်ပြီနော်ရေးစာအုပ်ထဲမှာဆွဲခိုင်းပေးပါဆွဲခိုင်းပြီးမှဒီဘေးကအကြောင်းပြချက်နေရာမှာသသားမိတို့ကဖြည့်ပေးပါဒီဘေးလေးတွေမှာအမှန်ချစ်အမှားချစ်ကလေးတွေလိုက်ပြီးတော့ချစ်ပေးပါဟုတ်ပြီနော်အဲ့တော့ဒီအမှန်ချစ်အမှားချစ်ချစ်ဖို့ဆိုရင်စာလေးတွေကဘာလေးတွေလဲ။နော်သားတို့သမီးတို့ကတချို့သောစကားလုံးလေးမဖတ်တတ်မှဆိုလို့ဒီရှင်းတဲ့တူတူရင်ဖတ်ကြည့်မယ်နော်။ပြီးမှမှန်လားမလားစဉ်းစားမယ်။အကြောင်းပြချက်ကိုစဉ်းစားမယ်။ရမယ်နော်။ကဲဒါဆိုနံပါတ်1ဒီရှင်းတဲ့ဖတ်ကြည့်ရအောင်။ဆရာစာသင်နေစဉ်စကားမများပဲညီသက်စွာအာယုံဆိုင်၍နားထောင်ခြင်း။ဟုတ်ပြီနော်။အဲ့တော့ဆရာမကစာတစ်ခုခုရှင်းပြနေတဲ့အချိန်မှာစကားတွေလေးပေါ့မနေပဲနဲ့တေချာအာယုံဆိုင်ပြီးတော့ညီညီတက်တက်နားထောင်ရမယ်နားထောင်တယ်တဲ့ဒါဆိုရင်ရင်ကြီးတဲ့အပြုမူလားတဲ့ရင်ကြီးတဲ့အပြုမူမဟုတ်ဘူးလားတဲ့အမှန်ချင်းအမှားချင်းလေးချစ်ပေးမယ်ဒါမယ်နော်ပြီးရင်နောက်ထပ်နံပါတ်2ဆရာဆရာမများမိမိထက်အသက်ကြီးသောကျောင်းသားများနဲ့စကားပြောသည့်အခါခမရှင်ကျွန်တော်ကျမဟုတ်ကဲ့ပါခမဟုတ်ကဲ့ပါရှင်ဆိုပြီးတော့မှသုံးလုံးပြောဆိုတယ်တဲ့ကဲဒါဆိုလို့ရှင်ရောရင်ကြီးတဲ့အပြုမူဖြစ်မလားမရင်ကြီးတဲ့အပြုမူဖြစ်မလားတသားမီးတို့ကအမှန်ချင်းအမှားချင်းလေးစဉ်းစားပေးပါပြီးရင်ဘာကြောင့်လဲအကြောင်းပြချက်လေးလည်းရေးပေးပါရမယ်နော်ပြီးရင်နံပါတ်3တယောက်နဲ့တယောက်စာချင်းနောက်ချင်းလှောင်ပြောင်ချင်းတယောချင်းနှောက်ရချင်း
ဟုတ်ပြီနော်အာတရားနဲ့တရားနော်အဲ့တော့ဒီတာဝန်သမီးတို့ဟိုပေါ့နော်အဲ့တော့ပျော်လေးတငယ်ချင်းချင်းဟိုကစားရင်းနဲ့ပျော်အောင်လို့စတာမျိုးပါတော့တမျိုးပေါ့နော်ဒါပေမဲ့ပျော်အောင်စတယ်ဆိုတဲ့နေရာမှာလည်းပဲတအားကြီးစလိုက်တဲ့အခါမှာဟုတ်လားအဲတခြားတရားကိုနင့်နာသွားစေမယ်ထိခိုက်သွားစေမယ်ဟုတ်လားစိတ်ညစ်သွားစေမယ်ဝမ်းနေသွားစေမယ်အပြုမှုမျိုးနော်အဲ့လောက်ထိလောင်နေပြောင်းနေနောက်တယ်ဆိုရင်တော့မကောင်းဘူးပေါ့နော်ဟုတ်လားအဲဒီလိုမျိုးတွေနှောက်ရက်တယ်ဆိုရင်ရောယဉ်ကျေးတာလားမယဉ်ကျေးဘူးလားတဲ့နော်အဲ့တော့အမှန်ကြီးအမှားကြီးလေးတွေချစ်ပေးပါပြီးရင်ဘာကြောင့်လဲဆိုတာလည်းနောက်မှာတာလို့သမီးတို့ထင်တယ်လို့ရေးလိုက်ပါပြီးရင်နံပါတ်၄စာသင်ခန်းအပြင်ကိုထွက်ချင်ရင်တဲ့အတန်းစရာကိုယူသေးစွာခွင့်တောင်းခြင်းအသားမီးတို့ကြောင်းမှာပဲဖြစ်ဖြစ်ဟုတ်လားစာသင်ခန်းမှာစာသင်နေရင်နဲ့ဆရာမစာသင်နေရင်နဲ့အာဘာမှမပြောဆိုနဲ့ဥယီဆိုအခန်းအပြင်ပြေးထွက်သွားတာမျိုးဟုတ်လားနော်အခုလည်းပဲအဲဒီမှာတော့ online ဆိုရင်တော့ဒီချိုးတော့ပြောအဲ့လိုမျိုးပေါ့နော်ကက်သက်စရာတော့တိတ်တော့နော်ဟိုမရဘူးပေါ့နော်ကက်သက်လို့မရဘူးဘာလို့ဆိုတော့အဲ internet line ကျသွားတာမျိုးဘာညာလဲရှိတယ်ဆိုတော့လေနော် online ကတော့အဲ့လိုကြီးဒီချိုးတော့ထိန်းချုပ်လို့မရဘူးပေါ့နော်အဲ့တော့သသားမိမိတို့ကအဲမဟုတ်ဖ ೇನೆ ဟုတ်လားဒီ internet line ဘာညာကြောင့်မဟုတ်ဖ ೇನೆ ဒီတိုင်းနော်စာသင်နေရင်လည်းဟိုပြေးထွက်ဒီပြေးထွက်ကြီးလောက်ရမှာလားအဲနော်အဲ့တော့လောက်ရမှာလားမလောက်ရဘူးလားအဲ့လိုပြေးထွက်မယ်ဆိုရင်ရောယဉ်ကျေးတာလားမယဉ်ကျေးဘူးလားဒီမှာဖြေပေးမယ်နော်အခုဒီချေပြောနေရတယ်လိုက်မမီလို့ဆိုပြီးတော့သူတို့မထင်တဲ့အောင်เนาะခဏလေးမဖြည့်နေအောင်เนาะဖြည့်ပေးမယ်เนาะဆိုတော့ဒါကြီးအကုန်ဖြတ်ဖတ်ပြီးခါကြမှာဖြည့်မအောင်ပြောတာရမယ်เนาะဒါကြီးကိုမဖတ်တတ်မှာဆိုလို့ဒီချေကအတူတူဖတ်ပြနေတာရမယ်เนาะကြည်လာဆိုနောက်ထပ်နံပါတ်5ဆရာဆရာမနဲ့စုံတဲ့အခါတိုင်းနဲ့ယူသေးစွာနှုတ်ဆက်ခြင်းတဲ့เนาะအဲဆရာဆရာမနဲ့တွေ့ပြီဆိုရင်အဲဒီတိုင်းဟုတ်လားအဲတာလို့သူတို့ကเนาะယူသေးသေးနှုတ်ဆက်ရဲ့လားဆရာမမင်္ဂလာပါတာလို့သူတို့ဒီမှာအတန်းနဲ့ဝင်လာပြီဆိုရင်လည်းဟုတ်လားနော်အဲ့တော့ဒီမှာစာသင်ချိန်စပြီဆိုရင်လည်းအာဆရာမမင်္ဂလာပါဘာဖြစ်ညာဖြစ်ဟုတ်လားအဲ့လိုမျိုးရင်ကြီးကြီးနဲ့ယူသေးသေးနဲ့နှုတ်ဆက်လားနှုတ်ဆက်တယ်ဆိုရင်ရင်ကြီးတဲ့အပြုမူလားရင်ကြီးတဲ့အပြုမူမဟုတ်ဘူးလားစဉ်းစားပြပါတဲ့နော်နောက်နံပါတ်6เจ้าသားတင်များကိုကူညီခြင်းနဲ့เจ้าသားငယ်များကိုစောက်ရှောက်ခြင်းတဲ့နော်ဒါကတော့တာလို့သမီးတို့เจ้ามาပို့သိရမှာပေါ့ဟုတ်လားအဲเจ้าတို့မူချိုเจ้าတို့မှာဆိုရင်တာလို့သမီးတို့ငယ်ငယ်တုန်းကအဲเจ้าသားအစ်စ်ရောက်လာတယ်နော်အစ်စ်ဆိုတဲ့အတိုင်းသသားမီးတို့အဲ့သူကဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့เนาะမသိဘူးဒီဆရာဆရာမနဲ့အဲဘယ်လိုပြောရမလဲမသိဘူးတကယ်ချင်းနဲ့ဘယ်လိုဆက်ဆံရမလဲမသိဘူးเนาะဆိုလို့ရှိရင်ကလေးတို့ကကူညီပေးလားကူညီပေးတယ်เนาะပြီးရင်ចောင်းသားငယ်လေးတွေကိုထက်ငယ်တဲ့ကလေးလေးတွေကိုစောက်လျှောက်လားเนาะအဲ့တော့ចောင်းမရှိတဲ့နောင်မောင်လေးညီမလေးတွေကိုစောက်လျှောက်လားเนาะအဲ့တော့စောက်လျှောက်တယ်တဲ့ဒီမှာတော့သူပြောတာလေနံပါတ်6ကတော့စောက်လျှောက်တယ်ဆိုရင်တဲ့ယဉ်ကျေးတဲ့အပြုမူလားတဲ့ယဉ်ကျေးတဲ့အပြုမူမဟုတ်ဘူးလားတဲ့ကဲစဉ်းစားပေးပါတဲ့ပြီးရင်နောက်မှာအကြောင်းပြချက်လေးလည်းစဉ်းစားပေးပါရမယ်နော်ကဲတားလို့သမီးတို့ကဗီဒီယိုလေးခဏရဲပြီးတော့ဖြည့်ကြည့်လိုက်ပါဖြည့်ကြည့်မယ်နော်ကဲဟုတ်ပြီဒီလောက်ဆိုရင်ဗီဒီယိုလေးပြန်ခွန်လာပြီတဲ့ဒါဆိုဒီ channel အတူတူအဖြည့်လေးတွေကိုပြန်ပြီးတော့ဗားလေးတွေဖြည့်ထားလဲပြောကြည့်ရအောင်အဲ့တော့နံပါတ်1ဆရာစာသင်နေတုန်းမှာစကားမများပဲနဲ့ညီသက်စွာအယုံဆိုင်နားထောင်နေအဲ့တော့ယဉ်ကျေးတာလားမယဉ်ကျေးတာလားဟုတ်တယ်ယဉ်ကျေးတာပါအဲ့ဒါဆိုနောက်မှာတဲ့အကြောင်းပြချက်လေးကတော့သူတို့ဘယ်လိုရေးထားလဲဘာကြောင့်မို့ယဉ်ကျေးတာလဲဟုတ်တယ်ဆရာစာသင်နေတုန်းမှာနောက်ကနေပြောချင်ရပြောဆူညာဆော့ကစားနေရင်ဟုတ်တယ်ရှေ့ကဆရာဆရာမကိုမယူသင်မလေးစားရရောက်ပါတယ်အဲ့တော့အဲမငိမ့်ပေါ့နော်ဒီမှာအဲ့လိုမျိုးမဆူမညံပဲနဲ့စကားမများပဲနဲ့တခြားအယုံဆိုင်ပြီးနားထောင်မယ်ဆိုရင်အဲကို့အတွက်လည်းပဲဒီစာရီနော်ဘာပြောလိုက်လဲဆရာဆရာမဘာပြောလိုက်လဲဆိုတာတရားကြားရတယ်ဟုတ်ပြီနော်ပြီးရင်တခြားသောတငယ်ချင်းတွေလည်းကို့ကြောင့်အနှောက်အယှက်မဖြစ်ဘူးအဲဒါကြောင့်မို့ဒါဒီရင်ကျေးတဲ့အပြုမူဒါကတော့သသားမီးတို့ရေးထားတယ်လို့ပေါ့နော်ကဲဟုတ်ပြီဒါဆိုနောက်ထပ်နံပါတ်2ဆရာဆရာမများမိမိတဲ့အသက်ကြီးသောကျောင်းသားများနဲ့စကားပြောတဲ့အခါတဲ့ခင်ဗျာရှင်ကျွန်တော်ကျမဟုတ်ကဲ့ပါနော်ဒီမှာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရှင်ဆိုပြီးတော့တုံးတုံးပြောဆိုတယ်ဆိုရင်နဲ့ရင်ကျေးတာလားမရင်ကျေးတာလားတဲ့ဘယ်လိုဖြေတာလဲဟုတ်တယ်ယဉ်ကျေးတယ်ဟုတ်ပြီနော်အဲသသားမိမိတို့တချို့ဆိုရင်အဲဒီချက်ကတခုခုမေးလိုက်ရင်တားရသမီးတို့ရေးဆိုလို့ရှင်အဲပြောလို့ရှင်ဟုတ်လားအစာပိုင်းနေမှာဆိုဘလို့တွေ့ရလားအဲဟုတ်ကဲ့တို့ခင်ဗျားတို့ရှင်တို့မသုံးဘူးဘလို့တွေပြောတော့အဲနဲ့ဟုတ်လားအဲဒီလိုမျိုးတွေပေါ့နော်အဲတားရသမီးတို့ကိုယ့်ထက်အသက်ကြီးတဲ့သူတွေအဲကိုယ့်ထက်ဒီမှာဆရာဆရာမတွေအသက်ကြီးတဲ့ကျောင်းသားကျောင်းသူတွေအသက်ကြီးတဲ့လူကြီးသူမတွေနဲ့စကားပြောရင်ဘလို့ပြောရမှာလဲဟုတ်တယ်ခင်ဗျားတို့ရှင်တို့ကျွန်တော်ကျမတို့အဲယဉ်ကျေးတဲ့အသုံးတော်အပြောဆိုလေးနဲ့ပြောရမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရင်နောက်ထပ်နံပါတ်3ပါတယ်လေတယောက်နဲ့တယောက်စတယ်နောက်တယ်လောင်ပြောင်တယ်တယောတယ်နှောက်ရက်တယ်တဲ့ဒါဆိုရင်ယဉ်ကျေးတာလားမယဉ်ကျေးတာလားဟုတ်တယ်မယဉ်ကျေးဘူးရမယ်နော်အဲ့တော့တငယ်ချင်းဟာကို့ကြောင့်မို့ကိုကနော်ပြောင်းလိုက်လို့စလိုက်လို့နှောက်လိုက်လို့ဟုတ်လားနှောက်ရက်လိုက်လို့တငယ်ချင်းကစိတ်ညစ်သွားမယ်ဟုတ်လားရှက်သွားမယ်နော်စိတ်တက်ကြသွားမယ်
เนาะเออไอ้หลูမျိုးဆိုရင်တရားမျိုးတို့မကောင်းဘောဟုတ်ပြီเนาะဒါကြောင့်မို့သူများတို့ဒီလိုတွေဖြစ်အောင်ဒီစာနောက်ဓာတ်တွေမပြုတ်လောက်ပါဘူးရမယ်เนาะကဲဟုတ်ပြီနော်နံပါတ်၄စာတင်ငန်းအပြင်ကိုထွက်ချင်ရင်တဲ့အတန်းဆရာကိုရိုသေစွာခွင့်တောင်းခြင်းတဲ့အပြင်ထွက်ချင်ရင်ခွင့်တောင်းတယ်ဆရာမเนาะအဲဆရာပေါ့เนาะအဲ့တော့အဲဒါဘာလို့ချင်လို့ပါသမီးဘာလို့ချင်လို့ပါဆိုပြီးတော့မှခွင့်တောင်းတယ်တဲ့ကဲဒါဆိုလို့ရှိရင်တဲ့ယင်ကြီးတဲ့အပြုမူလားမယင်ကြီးတဲ့အပြုမူလားဟုတ်တယ်ယင်ကြီးတဲ့အပြုမူပါရမယ်နော်အဲ့ဆိုနောက်ထပ်နံပါတ်5ဆရာဆရာမနဲ့ဆုံရင်နဲ့နှုတ်ဆက်မယ်တဲ့ယူသေးသေးနဲ့နှုတ်ဆက်တယ်တဲ့ဒါဆိုလို့ရှိရင်အဲ့ဒီမှာဆရာဆရာမနဲ့ဆုံတဲ့အခါတိုင်းမှာတဲ့ယူသေးသေးနှုတ်ဆက်တယ်ဆိုရင်ယင်ကြီးတာလားမယင်ကြီးတာလားယင်ကြီးတာပေါ့ရမယ်နော်ကဲဟုတ်ပြီအဲ့ဆိုနောက်ထပ်နံပါတ်6ចောင်းသားတစ်တွေကိုគੁੰញីတယ်တဲ့ចောင်းသားငယ်လေးတွေကိုសោកៗတယ်ဆိုရင်ယင်ကြီးတာလားမယင်ကြီးတာလားဟုတ်တယ်ယင်ကြီးတာရမယ်เนาะအဲ့တော့နောက်ကအကြောင်းပြချက်လေးတွေကတော့ဒီလိုအတန်းချိန်ကြမှာတယောက်ချင်းစီနားထောင်ကြည့်မယ်ရမယ်เนาะကဲဟုတ်ပါပြီကဲဒါဆိုရင်တသားမိမိတို့ရေဒီချေတို့ကဒီမှာယင်ကြီးတဲ့ចောင်းသားကောင်းလေးတယောက်ဖြစ်ဖို့ဆိုဒီချေတို့ဘယ်လိုလုပ်ရမလဲဆိုတာကိုကြပြားလေးနဲ့ဒီချေတို့เนาะဒီမှာအဲ့လေးလာကြည့်အောင်เนาะကြပြားလေးနဲ့မှတ်ထားမယ်ကဲအရင်ဦးဆုံးကြပြားလေးကိုမပတ်ခင်မှာဒီချေတို့ကပုံလေးတွေကြည့်ပါအောင်မလုပ်နေလဲအဲ့ကစားနေတယ်ဟုတ်ပြီเนาะတောက်တယ်မလို့ကစားလားကစားတယ်အဲ့တော့ကစားတဲ့အခါတငယ်ချင်းတယောက်နဲ့တယောက်တဲ့လားရန်နေရောဖြစ်ဘူးလားဟုတ်တယ်နော်အဲ့တော့ရန်နေလည်းဖြစ်ဘူးကြမယ်အဲ့တော့ရန်ဖြစ်တာကောင်းလားမကောင်းလားမကောင်းဘူးဟုတ်တယ်နော်အဲ့တော့တာတို့တို့ကစားတဲ့အခါမှာအဲတယောက်နဲ့တယောက်အချင်းချင်းနော်အဲ့တော့ပျော်ပျော်ရွှင်ရွှင်ပျော်ရွှင်ဖို့အတွက်တာတို့တို့ကိုယ်လက်ကျမ်းမဖို့အဲစိတ်ပျော်ရွှင်ဖို့အတွက်ကစားတာဖြစ်တဲ့အတွက်အဲပျော်ပျော်ရွှင်ရွှင်နဲ့ကစားရမယ်ရမယ်နော်ကဲဟုတ်ပြီအစဒီမှာကြည့်ပါအောင်ပုံလေးမှာမလုပ်နေလဲကြည့်ပါအောင်အဲဒီမှာကြည့်ပါအောင်အဲယုံကြည်ရလဲကြည့်ပါအောင်လာလာရုပ်စုလာအဲစုပုတ်ပြီးတော့သူများကိုလည်းဒီမှာလက်ညှိုးကြီးထိုးပြီးတော့အဲအပြစ်တွေပြောဆိုနေတယ်ဟုတ်ပြီနော်အဲဒီမှာအចောင်းသားလေးကိုသူကအနိုင်ကျင့်နေတယ်အတသားမိမိတို့ရောကိုယ့်ရဲ့တငယ်ချင်းတွေကိုအနိုင်ကျင့်ဘူးလားဒါမို့ကိုရောအနိုင်ကျင့်ခံရဘူးလားအဲ့လိုဆိုသားတို့သမီးတို့စိတ်ထဲမှာဘလို့နေလဲမကြိုက်ဘူးဟုတ်တယ်နော်အဲ့တော့ကိုမကြိုက်သလိုပဲသူများကိုရောသွားပြီးအနိုင်ကျင့်ရမလားအဲအနိုင်မကျင့်ရဘူးရမယ်နော်အဲ့တော့သားတို့သမီးတို့ကသူများကိုသွားပြီးအနိုင်မကျင့်ရဘူးချစ်ချစ်ခင်ခင်ကစားရမယ်အဲသူများကိုလည်းသွားပြီးတော့ဟုတ်လားသွားပြီးဆဲတာတွေဆိုတာတွေလုပ်ရင်အင်းဒါတကယ်တမ်းကျတအားကြီးရှက်စရာကောင်းတယ်ဟုတ်ပြီနော်ဒါရိုင်းနေပေါ့ဟုတ်ပြီနော်အဲ့လိုမျိုးတွေမလုပ်ရပါဘူးဟုတ်တယ်ကဲဒါဆိုလို့ရှင်ဒီမှာပုံလေးရောကြည့်ပါအောင်ဘာလုပ်နေလဲအဲဆရာဆရာမအဆုံးမစကားပြောနေတယ်ဒီမှာចောင်းသားလေးကဘာလုပ်နေလဲအဲရိုးသေးသေးနဲ့ဒေချာနားထောင်နေတယ်ဟုတ်ပြီနော်ကဲဒါဆိုဒီမှာရောဘာလုပ်နေလဲအဲတငယ်ချင်းကအဲစောက်တွေပြုတ်ကျသွားတယ်ဒီမှာဒီတငယ်ချင်းကဘာလုပ်ပေးနေလဲဟုတ်တယ်ဒီမှာအကူညီပြီးတော့ကောက်ပေးနေတယ်။အေးဒါဆိုရင်ယင်ကြီးတာပေါ့ဟုတ်ပြီနော်။အဲ့တော့ចောင်းသားကောင်တရားဖြစ်ဖို့ចောင်းမှာယင်ကြီးလိမ်ပါတယ်ចောင်းသားကောင်ဒီဆိုဘာလေးလုံးလဲဒီချင်နဲ့တူတူဒီချင်ကကြပြားလေးကိုပထမတစ်ခါဖတ်ပြမယ်။တသားမျိုးတော့တေချာနားထောင်မယ်။ဟုတ်ပြီနော်။အဲ့တော့ကြပြားလေးရဲ့နာမည်ကတော့ចောင်းသားကောင်တဲ့ဟုတ်ပြီနော်။အဲ့တော့ចောင်းသားကောင်တရားဖြစ်ဖို့ဘာလေးတွေလုပ်ရမလဲ။ဘာတွေရှောင်ရမလဲ။ဘာတွေဆောင်ရမလဲ။နားထောင်ကြည့်မယ်နော်။အတူကစားရင်ရမ်းမဖြစ်နဲ့ချစ်ချစ်ခင်ခင်ကစားပါအနိုင်ကျင့်နာရှက်စရာပဲခွဲစဲတာဆိုတာရိုင်းလာစွာចောင်းသားပြီပြီအကူညီပေးလို့ရင်ရင်ကြေးကြေးဆက်ဆံပါဆရာပြောတာမြေဝဲမကြအောင်နားထောင်ပါမှလူလိမ်မှာစီကန်းကိုသာယူသေးကြရင်ပညာမုတ်ချတက်မြောက်မှာတက်မှာဟုတ်ပြီနော်အဲ့တော့ကြပြားလေးရတော့ဒီလိုလေးအဲ့တော့ဒီမှာရေးတဲ့ဆရာကြီးရတော့အဲကြပြားဆရာတင်မိုးပါတဲ့ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ကြပြားလေးကိုကဲဒုတိယတစ်ခါဒီချေကပြန်ပြီးတော့ဆိုပြပါမယ်ဒီချာနားထောင်မယ်နော်တစ်ပိုက်ချင်းတစ်ပိုက်ချင်းဒီချေနောက်ကလိုက်ဆိုကြည့်ရအောင်အတူကစားရင်ရမ်းမဖြစ်နဲ့ချစ်ချစ်ခင်ခင်ကစားပါလိုက်ဆိုမယ်နော်ကဲပြန်ဆိုကြည့်ရအောင်အတူကစားရင်ရမ်းမဖြစ်နဲ့ချစ်ချစ်ခင်ခင်ကစားပါအနိုင်ကျင့်တာရှက်စရာပဲကွယ်ဆဲဆဲတာဆိုတာရိုင်းလာစွာကဲနောက်တစ်ခါပြန်ဆိုမယ်နော်အနိုင်ကျင့်တာရှက်စရာပဲကွယ်ဆဲတာဆိုတာရိုင်းလာစွာចောင်းသားပြီပြီအကူညီပေးလို့ရင်ရင်ကြေးကြေးဆက်ဆံပါចောင်းသားပြီပြီအကူညီပေးလို့ရင်ရင်ကြေးကြေးဆက်ဆံပါဆရာပြောတာမြေဝဲမကြအောင်နားထောင်ပါမှလူလိမ်မှာဆရာပြောတာမြေဝဲမကြအောင်နားထောင်ပါမှလူလိမ်မှာ
Sikang go ta yu te ja yin. Pinya mocha te miao ma. Te ma, te ma. Sikang go ta yu te ja yin. Pinya mocha te miao ma. Te ma, te ma. Jamino, ke hobi ta mi lazu ka piali u pa bi ta yin ka piali a de be le shin shin le be na le me tin ne. Hola. Adima adu gazayin ne yan ma phin ne. Eh chi chi khin khin sa me. Anain jin na ga she sia ba be de sei da su da le. Eh sei de su le su yin da yai ma de alu de ma lou ya bu. Hobi no. Eh chang da bi bi akunyi be ya ba me. Tangin jin dia ya akunyi lo at ne yin akunyi be ya ba me. Yin chi chi sat san ya me. Sia byo da mi we ma ja aw na taung ma ma lu lein ma de. Aro mi we ma ja aw sa ba lu tin no. Okay, me we may jang so. Say aga, oh, that would the me do ye, dilu li low, no, dilu di lumalone so ye, that would the mira tisha live in me. Hobby no, at all? Eh, see, I see, I'm not, no, Luigi me basso, let that, that would the mira kanga gang jang, you'll be a song marabo, no, at the lumu so ye, eh, tisha not on yammy, yamina dama, duly maluni dili pibame. B, see gang good, I you the giant. She might, that would the mira see gang jang de midava, hola, see gang jang li labida. No, I don't know. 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 ได้เลยไหมเนาะแกเข้าไปแกถ้าส่วนจะตามไม่มีดูอาทิตย์ยาลีกูที่เช่นเนี่ยดูดูจะเข้าเราเปลี่ยนไปดูยุจิยาอ๋อยุจิไหมเนาะแกเข้าไปสาบิสุจิไหมเจเนโตแกสุจิยาอ๋ออาจูกระซายยังไม่เปลี่ยนเนี่ยเช็คเช็คเข่งเข่งกระซาบะอันนั้นจีน่าเชื่อเสียไปกว่าเสียสุรายังลาซวาจังตาบีบีกุญีเบลูยินยินเจเจเสสเซบะ เสียเบี้ยวร้ามีเวมจ้าเอาหน้าทองบามาลุเลยมาสีแกงกูตาอยู่ดีใจปัญญาโมชะเจมยาวมาเจมาเจมาอืมเอาไปโตเลยจ้าเอาไปเนาะเกิดอะไรสิ่งนี้ตอนนี้มีรู้กันเออที่ที่ข้ามาอมุยาลีเดียวเทปีรอสุจิจ้าบ้าเอาไปเนาะเกิดตอนนี้มีรู้อะไรกับยาลีกูอมุยาลีเนี่ยเทปีรอสุจิบ้าอ๋อ ทีนี้ถึงงานซาลีก้าจังตากันเดียวพี่บุยินจีเลยมาเลยจังตาเดียวพี่บุสุดที่เชื่อสกับพี่นี่รู้เอาล่ะที่เชื่อซาดินี่รู้ที่กับพี่ลี่ดิวพี่นี่รู้มาเอ้สูญเงาเปล่าเลยยังเนี่ยมาละอืมเอาไปเนาะเราถึงงานซาลีถึงเนี่ยแต่ถึงแกย้อนเนาะเราถึงแกย้อนตีตัวมาถึงแกเลยไล่หน้ามาแต่ตามดีเตียจูเนี่ยตาบ่เอาล่ะไม่เห็นละกาเว่เอาไปเนาะเราแต่ถึงมีเราถึงแกเลยไล่หน้าบุรุษไปเลย มาวุ้ยจุดตามมีรู้ใจเนี่ยเหรอเสียเรื่องส่วนนี้ส่วนนั้นดีไซน์แผ่นนี้เสียสิเหรอเอ้ยที่เกลี้ยที่เกลี้ยอีเล่แผ่นนี้แต่เนี่ยจีบเอาลงนี่ได้ยังจะช้าสิเอ็นที่ลุงมิวยังไม่เนาะเราจะตามมีรู้ว่าที่เกลี้ยเบยยินจีเลยมาเลยจังตาดีดีพี่อ๋อที่เกลี้ยมาบาร์เร่สองยันสองยันเฉลี่ยดีกูแต่เราจะมีรู้ไลน์หน้าบุรุษบาร์เร่ยังไม่เนาะเราเกลี้ยเขาไปเราไม่ยาลีเนี่ยแต่จริงจังมาสุจิขายออกไหมยังไม่เนาะเกลี้ยเขาไปเราเนา
စဉ်းစားထားမယ်နော်။ကဲပြီးရင်နောက်နှစ်ပတ်နဲ့စာသင်ခန်းမှာလိုင်းနာကျင့်သုံးရမယ်။ယဉ်ကျေးတဲ့အပြုမူတွေကိုမလိုက်နာတာရှိခဲ့လား။ဘာကြောင့်မလိုက်နာနိုင်တာလဲ။ဟုတ်ပြီနော်ကိုရဲ့အခြေအနေကိုပါသူကိုပြန်ပြီးတော့စဉ်းစားထားပါ။နံပါတ်3ကျောင်းကိုအချိန်မီရောက်ပြီမဲ့ဆရာကအတန်းထဲမှာအရင်ရောက်နေတယ်။ဟုတ်ပြီနော်ကျောင်းကတော့မတန်သေးဘူးဆရာကလည်းအတန်းထဲမှာရောက်နေပြီဆိုရင်သင်ဘာလုပ်မလဲ။ကြိုးပြီးတော့စဉ်းစားထားမယ်။ပြီးရင်နံပါတ်4ဆရာကအစာရှင်းပြနေတော့အတူတူထိုင်နေတဲ့တငယ်ချင်းကတားလို့သမီးတို့စကားလာပြောတယ်။ဒါဆိုရင်ဘယ်လိုလုပ်မလဲ။ကြားမယ်နော်။အဲပြီးရင်နောက်နံပါတ်5အခုဒီမှာ online ကနေသင်ရင်လည်းတားလို့သမီးတို့အတူတူထိုင်နေတဲ့တငယ်ချင်းတော့မဟုတ်ဘူးအိမ်မှာရှိတဲ့တားမီးတို့ရဲ့အဲမိဘအလူကြီးကနေပြီးစကားလာပြောတယ်ဆိုရင်ဘယ်လိုလုပ်မလဲပေါ့ဟုတ်ပြီနော်တွေးမယ်နော်နောက်နံပါတ်5ဒီသင်ခန်းစာကိုသင်ယူရတဲ့အခါမှာဘယ်လိုအသည့်တွေရလာမယ်ထင်လဲဘယ်လိုအသည့်တွေတားလို့သမီးတို့ကအခုစိတ်ထဲမှာဘယ်လိုအသည့်တွေရသွားလဲဟုတ်ပြီနော်ဒါလေးကိုအတန်းချိန်ကြာရင်ဆွေးနွေးကြည့်မယ်နောက်ဗီဒီယိုကြည့်ပြီးလေ့လာနေတဲ့တားမီးတွေကလည်းအဲဒီမိကွန်းလေးတွေရဲ့အဖြေလေးတွေကိုအိမ်မှာရှိတဲ့လူကြီးမိဘလေးနဲ့ဆွေးနွေးကြည့်ပါရမယ်နော်ကဲဟုတ်ပါတယ်သားမီးတို့ရေဒီနေ့ဒီရေတို့သင်ခန်းစာလေးကတော့ဒီလောက်ပါပဲနောက်သင်ခန်းစာလေးမှာဆက်လက်ဆုံတွေ့ပါမယ်နော်အားလုံးပဲဘိုင်းဘိုင်းပါ